Dear Dendenzo, this letter is to let you know that you're always in my mind. ကိုမင်းစီကိုပြန်လာခဲ့ပါမယ်လို့သေသေချာချာကြီးကိုစာရေးခဲ့တယ်။အဲ့စာလေးတစ်စောင်နဲ့9နှစ်10နှစ်လုံးထိုင်မြော်နေရမယ်ပေါ့ကိုယ်နဲ့ဖြိုးကြော်နေဖို့တော့ပူချင်တယ်။အဲ့မိကောမဖြစ်ရင်မင်းနဲ့အိမ်ပြလို့မရဘူး။နင်နန္ဒရဲ့တိုက်ခန်းကိုမိမောက်ရာညသုံးလေးခါတွေ့ရုံနဲ့စိတ်မထိန်နိုင်တာအဲ့မိမောက်ပုံစံမျိုးဆိုရင်ညဘလို့ကြောင်စိတ်ထိတ်နေမှာမဟုတ်လို့လဲလို့အခုဒီကောင်ကညကိုလက်ထပ်ပါမယ်လို့ဂရိပေးပြီးပြီလားတကယ်တော့ငါကိုယ်တိုင်ကသူ့လက်ထပ်ချင်ရလားဆိုတာသိကြသေးတာပါဟာမိမောက်မချစ်ပဲလေလူအင်းစံသားတစ်ခုအတွက်လည်းငါ့ကိုအသုံးချနေမင်းမချစ်မနဲ့ဘာလို့ငါနဲ့အတူတူနေတာမင်းကကတိဝေါ်ဆိုမနဲ့ငေါ့ရှိရယ်လားမဟာတော်တော်နင်းနဲ့နေရတိတ်မဆိုးပါ